ကျေးဇူးတော်ရှင်အေကမဟာပန္တိတမိုးကုတ်ဆရာတော်ဖရာကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြီးဘုရင်25ရဲ့နှစ်လ၆၀တခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဥပိမဆောင်ပဲဝိပဿနာလုပ်တင်ကြောင်းတိုက်တွန်းဖို့တရားတော်ဒီကရမအေပါပြန်နေပါလိမ့်မယ်လို့ဖရာကသတ်တင်ကြွင်ညံတော်ကြီးနဲ့ရှင်းလိုက်တဲ့ခါကြတော့ရှင်းရှင်း လုတ်တင်တာလုတ်နေကြလို့ရှင်းရှင်း။ဩဘုရားသခင်ကိုရမေကြီးကဘေးတွေစောင့်ပြီးဒီကလာဘေးလုတ်ခြင်းတဲ့ပုဂ္ဂိုလ်ကဘေးစောင့်နေတဲ့အလုပ်အများကြီးလုပ်နေပါကလားလို့သတ်မြင်ကြွင်ညာတော်ကြီးနဲ့ရှင်ရှင်ကြီးပါရင်လို့ကမှာမြင်တော်မူတယ်လို့မှတ်ရမယ်နော်။ဘုရားဓမ္မတွေသူတော်ကောင်းလို့မလုတ်သေးနဲ့ ไตรมีชีวะเองเนี่ยไฉนกงนี่จ้ะดิเบ้ส่องนี่ล่ะลูกพะยะก็ไม่รู้เหมือนกันตรอกาลงไม่รู้เพิ่นน่ะแกธรรมะดิไตรมีชีวะเองไข่นั้นเนี่ยไฉนกงนี่ดิกาละเนี่ยจ้ะเลยขึ้นดิธรรมะนี่บ่รู้นี่ล่ะรู้ไม่มันน่ะสิจ้ะเบ้ส่องนี่ล่ะลูกพะเบ้สุดแล้วจ้องมามารดาธรรมะรู้มันไม่เห็นก็ไปกุ๊กไก่จ้ะตีออกลุกทันเนี่ยมาล่ะ မတွေ့ခင်ကကုတ်ကိစ္စပြောင်းလုပ်ခိုင်းရမှာလားဘယ်ဆောင်နေတဲ့ပုဂ္ဂိုလ်များတိတ်ခဲ့လို့ရှင်းရှင်းဘုန်းကြီးဓမ္မတွေအမိုက်ရှင်တန်းကုန်နေပေါ့လို့ဆိုရင်မလိုဘူးပေါ့ဗျာဒါကြောင့်ဒီကမောင်တို့ငါတို့ရှင်နေပြီပါလိမ့်ငါဘာလို့နေပါလိမ့်ငါလူတွေငါတွေကပဲလားဘယ်ဆောင်နေတဲ့ပုဂ္ဂိုလ်တွေကပဲလားဒီပိုင်းမှာဓမ္မတွေမှတ်ကြလေးဖရာကဟောလို့ ရောက်နေမှာဆိုလို့ဘုရားကဟောကြတယ်အပြန်တိုင်းပြောတယ်လို့လည်းမှတ်ကြသမ်းပါဘုရားကဒီကံကြီးတွေကလည်းဆိုလို့ချင်းဘယ်ရောက်သွားနေလို့လဲလို့ချင်းရှင်ဒီကနေ့ကအမေဝန်ကောင်းတွေကဆွဲကြတဲ့ကြာပြီးပူပြီးကြည်ရပြင်းဒီကံကြီးက ပရိသေနေပြီပဲရောက်ပြေးပါလေအဲကြောင့်တင့်နံပါဘူဝေးရှိရပြင်းဒါပြန်ဓမ္မတွေဒီကံကြီးကဟောသုတ္တဝေဒီယဘာများလို့လုတ်ပါလိမ့်လုံးလုံးသေးတဲ့အခါကျတော့ဘူဝေးရှိရအရောက်ပြေးတာခန္ဓာဝေဒီယလို့ဆင်လွဲပါဘူးခန္ဓာဝေဒီယပဲများရောက်သွားနေပါလေ ဘုရားရှိရာရောက်သွားနေတယ်ဆိုတာချင်းရလင်းရလောက်ပါဘူးအဲ့တော့ဒီသူတော်ကောင်းလုံးကိုချမ်းသာဖို့လို့ဒုနိဗ္ဗာန်ရောက်ဖို့လို့ကိုတက်ခသိမ့်တဲ့လို့ဆိုတာဒီတရားဓမ္မသံဃာကောင်းသွားကောင်းသူအသာရေကောင်းသူဝေနာကင်းရှင်းတို့လုံးလေရမှာဒါလည်းဘုရားကချမ်းသာစေချမ်းသာမှာကိုလက်ထုတ်လက်ကင်ပုံနိုင်ငံရနိုင်ပါလေ ပုံမှလုပ်မယ်ဆိုတာဒီကတိတို့ရဖို့ရလွန်ကြပါဘူး။နှုတ်ကံကဘုရားကတို့ဒီပြည့်ပြည့်မှလုပ်မယ်တက္ကလေကြီးမှာပဲအခုချိန်တော့ချင်းတက္ကိစ္စသမိကိစ္စသုကိစ္စကိုခဝနာဘုကိစ္စရင်းနဲ့နေအောင်မှာပဲလို့ဆိုလို့ရှိရင်ငယ်ငယ်ကြီးမှကြိုးစားရမယ်ဆိုတဲ့ပုဂ္ဂိုလ်များကြီးကြိုးစားမယ်ပြောတာလားဟိုဘေးစောင့်တာလား ဒါကဓမ္မရဲ့အမနာမဆိုးအောင်ဘူးလားနတ်ပြန်လုံးလိုက်လေကောင်မှာနတ်ပြန်ကယနေ့တဲ့အိုတယ်ဆိုတာပြည်ပြီးတော့ဖြစ်ပါလိမ့်မယ်နတ်ပြန်ကလုံးလိုက်ဆိုတာကောင်မှာနတ်ပြန်ပူအိုရာဒီချစီရတဲ့အတွက်အိုဘေးဆောင်တာပါရှင်းကြအဲ့တော့ဒီအိုဘေးဆိုတာစောင့်ကောင်းတာလားမလာခင်ကြိတ်ကြပြီးအောင်လုပ်နေတာကောင်းသလားဆိုတာပဲရွေးချယ်ကြပါ ဘုရားကဆုံးလာတာနော်ဘုရားကြီးဆုံးလာတာမင်းတို့ဒီကားလေဆိုလို့ချင်းချင်းသံဃာကဘာကောင်းတော့အစာရှိချက်တော့အဲ့မလိုက်ရှိတုံးကိုဒီကံကကြပြန်မြန်မြန်ကြီးဒီကားလေအိုဝိနာပဲသေပဲလွတ်ရဖြစ်တဲ့နိဗ္ဗာန်ကြီးအရာကြီးတော့အလုပ်ကိုဒီကံရင်တွေ့တော့မယ်နောက်ပြန်အတွေ့အကြုံမပြအောင်ကြိုးစားတာတော့မယ်ဆိုတဲ့စိတ်ချကြည့်ကြအောင် ရမရေအိုဘေးဆောင်ဒီတကာလမနေပဲနဲ့မအိုခင်မြန်မြန်လုပ်လိုက်ပါလို့တိုက်တွန်းလိုက်ခန္ဓာကိုယ်ကြီးကပြဲသွားနေလို့တလောက်ကာကွယ်နေရတာပါလေ
ပြိတ္တိရေမြေပေါ်မှာလည်းဆက်ရတဲ့သူပဲပြည်နေပါလေ။ဟိုလက်ရှိအမြဲပြည့်ပြီးဒီကာလနေတော့ဥပမာသူတော်ကောင်းလို့လုပ်ပြီးကာလဒုက္ခကသင်္ကင်းကြီးနဲ့နိဗ္ဗာန်ကြီးရှားပါတော့မယ်ဆိုတော့သွားတာမကောင်းသားကမကောင်းအစာဝတ်ကြည်ကျမှုမကြည်အားမရရှိနေ။အဲ့ဒီအချိန်ကျမှတကယ်လူရင်းလို့ကြည်ကျမယ်ဆိုလို့တွေ့နေကြပါလား။ဒါကမလုပ်ပဲနေတဲ့ပုဂ္ဂိုလ်များဘူးအနာဂတ်ဖြစ်တဲ့ဘာပဲစောင့်နေပါလိမ့်စောင့်ကောင်းမစောင့်ကောင်းသတိထားပါဘူးအာဒီကဓမ္မတွေစောင့်ကောင်းမလားမစောင့်ကောင်းဘူးလားဝေဖန်ရပါဘူးမစောင့်ကောင်းလို့ဖြစ်ခြင်းဟိုဘေးမရောက်ခြင်းကောင်းမပြုခြင်းစောင့်မပြုခြင်းအာယမလားမရှိနေခြင်းမြန်မြန်တခါတည်းဒုက္ခကသိင်းင်းနဲ့နိဗ္ဗာန်ကြီးကိုမျက်မှောက်ကုနေအောင်မရသေးတဲ့ဓမ္မကြီးအရာယူမယ်ဆိုတဲ့စိတ်နဲ့မွေးပြီးကြလားကြိုးစားကြပါနဲ့မင်းတို့တွေ့ရမယ်ဘေးကဥဘေးကဧကန်ရှိတကယ်ရှိခြင်းနေလို့မလွတ်တမ်းတွေ့ရမှာဖြစ်လို့ဥဘေးမဆောင်ပါနဲ့အခုလောက်ပါလို့တိုက်တွန်းလိုက်ပါလေမတိုက်တွန်းကြဘူးသာရိကီမှာတမီးလေးလူတော်များမှာသာရိပညာရှိဆုံးမှသူတို့တန်းကုန်တော့မှပဲသူကြိုးစားမယ်ဆိုတဲ့စိတ်ကတောင်းမယ်ဆိုလို့ရှိရင်ဖြင့်အဲဥပိ္ပစောင့်တဲ့အတန်တွေကတဲဆော့ပါလားဥက္ကမကြီးဥပိ္ပစောင့်တော့မလုပ်ဘူးဆိုတာနဲ့ကိုယ့်ကိုယ်ကိုအနစ်နာခံတော့မယ်ဆိုတာနဲ့ဟိုဒီဒီနည်းချက်ကတပါးလည်းမတော်ဘူးလေတဲလေသွားဘူးဘာမသွားဘူးဒါပြန်ငယ်ကောင်းလာတယ်ဒီလိုရရှောင်းအောင်လေလားရှောင်းအောင်လေလေလားဆောင်ရမလို့ဘာဖြစ်လို့ဒီဓမ္မတွေစောင့်နေပါလိမ့်လို့မေးလို့ရှင်ရှင်တဏှာလေသာမှုကိုခမည်းတော်ရောင်နေလို့ပဲဒါလို့သုံးပြရင်တဏှာလေသာမှုရောင်နေတဏှာရဲ့သားလေးလမ်းမြောက်စေမြောက်အောင်လေလမ်းမြောက်သေးဘူးနင်တို့ပဲလုပ်တဲ့ရွေးနေရသေးတာအဲ့တော့သရောကောင်းလို့သူတို့အခြေလေးကြတော့ကိုယ်လုပ်တာပေါ့ဆိုတော့ဘယ်လိုဝင်ပြဲ့လိုက်တော့ဩခမည်းတော်ကလည်းငါကတဏှာဝိဇ္ဇာတဏှာကြောင့်ဒုက္ခရောက်နေတယ်အဖြစ်အကံနဲ့သူလေသာကနောက်ပံခံရတယ်ဆိုတော့ဒဂါရမဒဂါမိုက်လားနဂါမိုက်လားဆိုတော့မေးလုံးကပေါ်လာဒါလို့ဖြေကြနဂါမိုက်ဖြစ်နေတယ်ဆိုတော့သိကြကြအဲ့ဒါကြောင့်ဘိညေဂါရမရာတဲ့တဏှာလေသာကမခံနိုင်ကြပဲဖြစ်ပြီးကလာနေတော့ကြအချိန်လေးကုန်ပြီးဥပိ္ပစောင့်နေတယ်လို့ကြည့်မတော့ပြင်မဲနဲ့စောင့်နေတယ်လို့ဆိုလို့ရှိရင်လည်းလောပါမှာစိတ်ပဲဆိုးပါရပါတော့ပေါ်ရတာဒီကရင်တို့ဘာစောင့်နေသူမြင်ရလဲ။ဩဥပိ္ပစရာဒကာရမတို့တွေ့တော်ရလို့လားသရာတိဒုက္ခသစ္စာလို့ဘုရားကဟောပါရဲ့တာနဲ့ခင်ဗျားတို့ကဒါစောင့်ဆိုင်ပြီးတွေ့ကြလို့ဆိုတော့မိတ်ဆွေကောင်းလို့လားမိတ်ဆွေဆုံးလို့တွေ့ကြတာလား။အဲ့ဒါမိတ်ဆွေဆုံးမှမသိလို့တွေ့ကြတဲ့အရေးပဲမရောက်ဘူးလား။အဲ့ဒါဒုက္ခသစ္စာဆိုတာသရာတိဒုက္ခသစ္စာဆိုတာဒကာရမတို့ဘုရားရှင်ကိုရမေကြီးနဲ့ကတကယ်အမြင်ကျတဲ့ပုဂ္ဂိုလ်ကြီးချက်သွားတဲ့လမ်းပါလားခင်ဗျားတို့ကစောင့်ကြည့်တွေ့အတွေ့ယူရမယ်ဆိုတော့သူကြုံမနေသေးဘူးလားဒီနေ့ကစပြီးဒီကလာဒီကလာအိမ်ကြတော့ဘုရားဘုန်းကြီးသုံးပါတယ်ဟေးခန္ဓာမင်းကတဏှာကနေပြီးကလာသားလေးလူလမ်းတော့သူမိသေးနေရာချာချာရေးအစောရှိနေတာမင်းလည်းကြားတာလေငါအိုဝေးဆောင်ခိုင်းတယ်တော်ပြီမင်းညာကမင်းလိမ့်တာများလားငါလည်းငါလုပ်တော့မယ်ဥရင်းနာလေးကြောင်ရလို့လုပ်ပါရမယ်လို့ဆိုပြီးဒီကလာအတင်းဆုံးသွားနံပြီးကိုယ်လို့ကိုယ်လို့ဖြစ်ပါဝိပဿနာလို့လုပ်ကြည့်ကြပါနော်စောင့်တော့စောင့်တာဆိုးချိုးပါဆိုတာသိကြကြဟိုလေးကဘာလဲနေရာကမှာဆိုးချိုးစောင့်တာမလိုဘူးလားအဲဆိုးချိုးကစောင့်မောင်းမစောင့်မောင်းပြီးခိုင်းကြစမ်းပါမစောင့်မောင်းတာကြီးခင်ဗျားတို့ကမိတ်ဆွေမှပြီးဒီကလာစောင့်နေတာတော့မဆိုးရဘူးလားเออดาจอกบังเอิญธรรมะนี่พอไม่เปล่าก็เลยไม่ติดทุกข์แท้หรอพอไม่เปล่าก็ไม่ติดแล้วอย่างเค้าอนาคตเลยก็ไม่รู้จะทําอะไรนะเป็นสวยจังอนาคตเลยอนาคตเลยสรุปจองแล้วก็มาละธรรมะรู้ขะเหมียวรู้ช่วยจุลาก้าวแล้วจองแล้วก็ก้าวมาแล้วเออธรรมะวินัยอแยกว่านี่ก็อนาคตผู้ที่มาဟုတ်ပြီတွေ့မှာတကယ်ကမှတွေကအင်းသူတော်ဘာလို့လုပ်မယ်တကယ်ဘုရားတန်တဲ့ဟိုမသေးမြင်းနေတဲ့နိဗ္ဗာန်ကြီးအရာယူမယ်ဆိုတော့
တောင်ဝင်းညောင်ဝင်းနဲ့ကျူကြတယ်ဘယ်လိုဆုံးရည်အမှန်ကံကောင်းရံကောင်းတဲ့ကြောင့်တော်ကျိုးစားယူရတာဝိဇ္ဇာတုကထူလွန်လို့ကံမွန်းရံမွန်းနေများကျိုးစားတော့မယ်ဆိုလို့ရှိရင်ဘုန်းကြီးတရားတော်မှလည်းလဲပြအောင်လို့မရတော့ပါဘူး။ဒါဖြင့်ကံကောင်းရံကောင်းမှုကိုအရာကြီးကြပါဆိုတာတိုက်တွန်းလိုက်ပါလေ။ဒါဖြင့်ယနေ့တင့်နာမှာပါရမီဆောင်တယ်လို့ပြောပါလေ။ဟဲ့ဟုတ်ပဲမဆောင်နဲ့ဆိုရဲဟုတ်ပဲမလာခင်မြန်မြန်ဝရိယစိုက်ပြီးကြိုးစားလိုက်ပါလို့ဥက္ကမောင်ကြီးတို့ဥဒ္ဒယံတို့တိုက်သွန်းမြတ်စေဒါရတမီးကြီးမှဆိုလို့ချင်းဟိုပဲဆောင်တယ်မတူဘူးလားဆောင်တယ်မဆောင်တယ်ဗျာမဆောင်တယ်လားရေဆောင်ပြီးတကလားနေလို့ချင်းမကောင်းဘူးလားရေကောင်းရင်လို့ဆောင်နေတယ်မတွေ့ကောင်းတာရေတွေ့ရင်လို့ဆောင်နေတယ်ဆိုတာတော့အတိနေတာမြန်မောတာရှိသေးရဲ့တယ်လေဆိုရတယ်အမှန်တန်ဆိုရတယ်ဆိုတော့ဘောပါရတယ်ဒါရင်ကြရင်ဒကာဓမ္မတို့ယနေ့ကစပြီးကြတာဥပေးမလာခင်ကိုရေးပြအောင်လုပ်ပါဘာပါလဲဥပေးမလာခင်ကိုရေးပြအောင်လုပ်လိုက်ကြပါဆိုတာကိုဖြင့်ဒကာဓမ္မတွေတွေ့ရမယ်ဘေးကသေးရနေလို့ဘေးမလာခင်ပြအောင်လုပ်ခံနေလို့ရှင်းရှင်းဘေးတွေ့နဲ့ဘုဒ္ဓဒကာသာတွေ့တော့မနောက်ရှင်လွတ်ပါဝမ်းမြောက်ဒီကရာမနေရဘူးလားဗျာအဲဒါကြောင့်ပူပေးလည်းမတော့ကြပါနဲ့ကြံ့တကယ်ခုချိန်မှာဒကာဓမ္မတွေကမလုပ်ရဘူးဆိုလို့ရှိရင်ဒီသရောကောင်းလို့ကြည့်ဥပေးနာပဲတိတိလေးရဖြစ်တဲ့နိဗ္ဗာန်ရောက်ကြောင်းလို့ကြည့်မဲ့လို့ကြည့်မလုပ်ကြပါဘူးဆိုလို့ရှိရင်လည်းဒီကံနာဘေးကလည်းခန္ဓာကအရောက်ကြီးနေတော့ဥစ္စာမှတွေ့ရအောင်ပါဒဂရမရေခန္ဓာကဝေကြီးနေတယ်။နာဝေကြီးနေတယ်။ဒီနေ့တော့သူကလည်းသူ့လောက်တော့သူ့လုံးပါ။တိတိကဒီနာဝေလို့ရဖြစ်တဲ့လူကဆောကြီးကကိုယ်ပိုင်ကိုယ်ဆိုင်ကြည့်အောင်လုပ်ထားလို့ရှိရင်ထိတ်ထပ်ပြီးကြတယ်။ဒါကြောင့်နာဝေကိုလည်းစောင့်နေဖို့ရဖြစ်လို့ဝတ္တရားရှိပါရဲ့လား။မရှိတဲ့အခါကျတော့အမများတို့ကိုမြတ်ရှင်တို့နာဝေမလာခင်သူ့လုံးပြအောင်တခါလေဒုက္ခထုတ်တဲ့နိဗ္ဗာန်ကြီးအမြင်ရပြီးတကာကထားရအောင်ကြိုးစားလိုက်ပါဆိုတာတွေ့တိုက်တွန်းရပြန်တယ်မတိုက်တွန်းနိုင်ဘူး။ဘာကြောင့်မို့လို့နေတဲ့ကမတွေ့မှရှင်းတယ်ခွန်ကြီးကအထူးတိုက်တွန်းလို့မလိုပါဘူး။ဒါကြောင့်ခန္ဓာ၅ချိန်ကဒီနေရာကိုအမြဲသွားနေတယ်ဆိုတာကလည်းသိချာမသိချာဘူးလား။အမှန်ကြီးပဲမြဲသွားပါလိမ့်။နာဝိရှိအမြဲတည်နေတာပဲ။အဲ့တော့နာဝေးဆိုင်မှာဩတို့ကျဘုန်းကြီးဟောတာဆရာကဟောတာတကယ်မဟုတ်မသိမြဲနေနေပါရောက်ကြောင်းလို့လုပ်ဝေရဒီကားလို့ဆိုလို့ချင်းဖြင့်နာဝေးဆိုင်မှာတော့လုံးလုံးမဖြစ်ဘူးလို့ပြောကြတဲ့အဲမှာနာဝေးဆောင်တယ်လို့နာဝေးတွေ့ပြီအခုရှင်ပြင်းနာဒီဒုံးကြီးကျုံတော့ဆိုတဲ့ကြီးလုံးနေနဲ့သေသွားလို့ရှင်းဖြင့်ဒကာမတို့ယနေ့စီယနေ့သာသနာအဆုံးမပွဲပါလေယနေ့စီယနေ့ဘုရားနဲ့ဥစ္စာပွဲယနေ့တရားနဲ့တဲ့လည်းမျက်နာပါလားဒကာဓမ္မလေးဒါကြောင့်ဘောရင်းမျက်နာသွားတော့ဘုရားပွဲတရားပွဲဆိုတဲ့အိဗယ်ဆိုလို့ချင်းတွတ်တော့ပါဖြင့်ရှင်းရမယ်ကအမြဲတွဲဆနေဖို့ရှိတော့တာပေါ့ကြောက်ကြမကောင်းဘူးနော်အေးဒါကြောင့်ဘုန်းကြီးဒကာဓမ္မတွေရင်းချရင်မို့ဒကာဓမ္မတို့ခင်ဗျားတို့သကိစ္စ၊သမိကိစ္စ၊သွေကိစ္စ၊မျိုးကိစ္စနဲ့ဆိုတော့ခင်ဗျားတို့ကိစ္စတော့ဘယ်တော့မှပြီးမှလည်းကိစ္စမဟုတ်ဘူး။အဲ့ဒီကိစ္စမပြီးတာကိစ္စမဖြစ်ဘူး။ခင်ဗျားတို့ကဒီကိစ္စလုပ်ရင်နာဝေးကြီးစောင့်နေတာကအယုတ်ဆိုးတယ်။ဒီကံမပြောလိုက်မပြောလိုက်။ဒါဖြင့်နာဝေးမလာခင်ဘုန်းကြီးတို့ကဓမ္မတွေဒီကားလို့ဆိုလို့ချင်းဖြင့်ဘုန်းကြီးကသူတော်ကောင်းလူကြီးကိုအယံများလုံးမဲ့ဆိုတဲ့စိတ်ကိုမျိုးလိုက်ခံ။ဘောင်းမကဲ့ရင်လောနာခင်မျက်နှာလုံးလိုက်ခံ။တရားတော်ပဲလည်းနားလိုက်ဆက်လိုက်မဟာဝန္နာလည်းဆက်လိုက်မဟာနောက်ကျက်တဲ့လည်းဆက်လိုက်မဟာဒီမလာခင်မြန်မာပြည်အောင်လို့မဟဲဆိုတဲ့စိတ်ကိုဖြင့်မြေကောင်းနေကောင်းနေညံ့ညံ့တွေးပြီးလှုပ်လိုက်တယ်သဘောကျကြနိုင်နေတာကဘူပေးလည်းမဆောင်နဲ့နာမေးလည်းမဆောင်နဲ့နော်တက္ကသနာကိုရေးရဦးဆုံးပါလေဥဒိုင်းနေလို့နာဝေးလေးကမ်းနိုင်တယ်သေတဲ့စီတော့သူ့သူ့ဝတရားတဲ့အရောက်မပြေးဘူးလားပြေးပါဘူး။အော်ပြေးလို့ခိုင်းနေလဲမှာတော့လေတရားဓမ္မကိုဘယ်သူတတ်နိုင်လေ။အဲဒါကြောင့်ခင်ဗျားတို့အခုမလို့ပဲနေတဲ့ပုဂ္ဂိုလ်များ
အခုဘာဝနာလို့မဉာဏ်ပညာရအောင်လုပ်တဲ့လူကိုမလုပ်ဘဲနေတဲ့ပုဂ္ဂိုလ်များ။ဩဘုရားရှင်ကိုရမေကြီးကနာသေးသေးစောင့်နေပြန်ပြီ။ကုသဇင်မိုင်းနဲ့ခလိုက်ပြီးချင်းဆိုပြီးကိုရမေကြီးကမြင်တော်မူတယ်။ဘာစောင့်နေတာလဲ။သိပါဘူး။ကျေရဲ့ဥဆိုးပါလားဒီကရုံးက။စောင့်တော့မစောင့်တော့။ခဏသေးသေးစောင့်ပြီးစကားပြောတင်တယ်နဲ့သတိလေးစောင့်။သိနေနေနေတာရော။ကတော့ဘာလို့မလုပ်ခဲနဲ့ကနေရမယ်ဆိုလို့ချင်းဟောပြေလေးသေးလေးနေစောက်ပါသမဏတော်ဟင်းအောင်လေးချက်စားပြီးကြတာပြောတော့မလုပ်ခဲနေပြန်တော့ဟောခင်ဗျားတို့ကစောင်းရင်စောင်းပြေးရင်စောင်းသေလေးတော်ရင်စောင်းနဲ့စောင်းတော့ကစောင်းတာတော့မစောင်းတော့ကစောင်းတာတကယ်တော့မိတ်ဆွေမဟုတ်တာမိတ်ဆွေဖွဲ့ကြတာအကျေရင်ဆိုရင်မရမမိဒုက္ခသစ္စာကိုဒုက္ခသစ္စာဆိုတာပိုင်းခြားပြီးကြလားဟဲ့နင်နေရတော့ဆိုပြီးကြလားမနဲ့ပိုင်းခြားပြီးထားကြခဲ့ရမှာနင်နေကငါဖြတ်ပြီးဆိုပြီးသွားရမယ်လို့ဒီခင်ဗျားတို့ကငါမိတ်ဆွေဟောပြီးကြောက်နေရသေးတယ်ဆိုတော့တဲဆိုးလိုက်ပါလားမဆိုးကြဘူးလားဒါတောင်းဝေးရအောင်ဟောတာမဟုတ်ပါဘူးဒီကရမကခင်ဗျားတို့အလကားနေတာအလကားနေတာမဟုတ်ပါဘူးဒါတွေကြောက်တာပါလို့ပြောပြောတာပါရှင်းရလားလကားနေတာလားခင်ဗျားတို့ဒါရီစောင့်နေတာလားဟုတ်ပါဘူးဝေစောင့်လိုက်နာဝေစောင့်လိုက်သေဝေစောင့်လိုက်ဘယ်နှချက်ကြည့်တော့ဒါရမကလေဘူးတဲ့သူတော်လို့လို့စရိုက်စားဘူးတိုင်းနိုင်ငံမှာအမျိုးမျိုးကမဝါရတွေရှိကြတယ်နော်အဲဒီဝါရတွေလူတွေတင်းကွက်သွားပြီဆိုတော့လည်းကိုယ်ကလည်းတစ်ဖက်ဖက်တော့ပါရတော့မှာဖြစ်နေတော့တင်းကွက်တဲ့ခါတယောက်ပြမကြည့်နိုင်မရှိနိုင်တတ်ကြရဲ့တတ်ကြရဲ့ဘုရားသူတော်ကောင်းလို့လုံးမယ်ဆိုလို့ချင်းလဲပြနိုင်ရေးကြရဲ့အဲ့တော့ကြတယ်ဒကာဒမကြီးအလားနေတာမဟုတ်ဘူးကိုယ်ကြီးစောင့်နေတာဘာနဲ့စောင့်ပေါ်ဥစ္စာမစောင့်မောင်းမစောင့်လို့ကိုယ်လိုပြီးနေတာမရှိဘူးလားဘာစောင့်နေတာလူသိမ့်တော့တဲ့ဝေခာကျေလက်ဆိုးရတာဒကာဒမကြီးသိရိတ်စောင့်နေတာဘုန်းကြီးမကြီးညိုလို့မဟုတ်ပါဘူးပြီးနေနေတာကိုခင်ဗျားတို့ဆိုဘုန်းမသာလည်းမဟုတ်ပါဘူးအလောစောင့်နေတာကမဟုတ်တာရေစောင့်နေတာကလူရွေးချယ်ရေမလုပ်ခဲနဲ့စောင့်နေလို့ဒါကဒီမြင်ကြီးအနာဂတ်ဘေးဆိုပြီးပြောရခြင်းဖြစ်ပါတယ်သဘောပါကြဒါကမှဒီလူတွေကတွေ့ရမှာပဲလားမတွေ့ရမှာပဲလားဟောလူသိန်းကွဲနေတော့လူသိန်းကွဲတဲ့ဘေးသရုပ်တာဘေးတင်ပြီးတော်လည်းကြတော့လူကသိန်းကွဲတော့သံဃာတွေကလည်းကွဲရတယ်နိမကြောက်ပါနဲ့ဆိုလို့ရသေးရဲ့အဲဒီသံဃာတွေသင်ကြားတဲ့ခါကျတော့ကျင်းတရားဓမ္မတွေပဲဆရာတော်ရှိသွားတရားတောင်းအောင်လဲဆိုတော့ဆရာတော်တွေကလည်းလုပ်ဒီကိုက်ကျုပ်အများကြီးပုံပြင်နေတော့ဘုရားဝိတ္တတွေလူသင်ကြားတဲ့ဘေးကလည်းသင်ထားဗျာဆိုတော့တရားဓမ္မတွေသိကြတယ်တရားတရားများအထုရှင်းနေတယ်ဆိုတော့လည်းသင်နိုင်ကြရဲ့ဒီလိုမဖြစ်နိုင်ပြန်တော့လည်းကိုကျုံမနေဘူးလားအဲတရားဓမ္မတွေဒါဖြင့်ဒီသင်္ဃာဘေးကကြောင်ရမယ်ဘေးကျင်းရဒီငါးပါးအပါတော့ကျောင်းရမယ်ဆိုတာသိကြကြအဲဒီပြန်ပြီးညီကုန်းချုပ်ပါမယ်ဝိညာဉ်ပတ္တနာမဟုတ်ရင်ဒကာဓမ္မတွေဒီတိုင်းနဲ့ကျင်းနာတာဘာပဲစောင့်ဘူးကြီးစောင့်နေတယ်ဆိုတာသိကြကြဒါပြီးစောင့်မောင်းမစောင့်တော့ဒကာဒီကပြည့်ပြည့်ဒီကံကတက်သွားပြန်တော့ဒကာဓမ္မရင်တော့မလုပ်ခဲနေရမီးတော်တော်ရဲ့ဦးနေတာဓမ္မမလုပ်ပြန်ဘူးဆိုတော့ဘာစောင့်ရ။ဩခင်ဗျားတို့အစောင့်မလဲကြည့်ကြနေပါဟုတ်လား။ဒကာဓမ္မတွေပဲနေတော့အစောင့်မလဲကြည့်နေကြပြီဆိုတော့အမှန်တမ်းနဲ့နာဘူးလား။အဲ့ဒါကြောင့်နေတဲ့ပုဂ္ဂိုလ်များလည်းစောင့်နေတယ်ကြီးတဲ့ပုဂ္ဂိုလ်များလည်းဝိညာဉ်လေးတွေစောင့်နေတယ်ဆိုတော့စောင့်တော့မစောင့်ဘူးလေ။ဘုရားရှင်မစောင့်တော့ပါဘူး။ဒါကြီးကြောင်ရခွင့်ရမယ်အလုပ်တွေမဟုတ်လားဗျာ။ဒါရင်ကတော့ငါနာသေးတယ်မဆောင်တော့။သဘောကျ။ဒါကနာဝေးပြန်လာတော့နာဟိဒလာဗျာမလုပ်ဘဲနဲ့ပြန်ကြတော့ဘာစောင့်နေတာပါလဲ။အော်ပြမပြရကြီးခင်ဗျားတို့ဇာတ်ရလောင်းကုန်ပြီ။ဆိုရမဆိုလိုက်။ဇာတ်ရနာဟိဒလာလေဆိုလို့ရှင်နာရောင်းတဲ့နဲ့ဒါဝယ်တဲ့နဲ့သွားနဲ့ခင်ဗျားရှင်ဒါဝေးစောင့်နေတာလို့။ဘောရကတော့ဗျာခင်ဗျားတို့မဆောင်ဒီကောင်ကြီးဒါလည်းသေးသေးမှန်ပြီးရတဲ့အတိုင်းကြောင့်နေတာခင်ဗျားတို့ဟာအမိုက်ကကျွေးချင်းနေပြီလို့ခင်ဗျာဆိုရင်လောကကကန္နာသေးသေးနဲ့
lúc đó thì anh ấy khai cho được chuyện gì anh, thì cái này là ông ấy, anh ấy này quay về thì cái đó mà làm, nên nói là cái gì đó là nó có lỗ lỗ mình đi ra, ở đi quay về bên nhà vừa là sao người ta nói mà chú ra, chú mà làm cái gì anh bảo này, chuyện gì, nào giờ là chú đứng ngoài là cái gì, mình đang ở bên ngoài là cái gì, thế này đi, mà thế này mình là, ở đi cái đó mà đi quay về chân xe đi quay cùng nhà là cái gì, rồi nhà mình lối ra đi ra. เออแล้วเนี่ยที่นี่เนาะเนี่ยอนาคตไปสู่อุปมาพระเจ้าเนี่ยเนี่ยแล้วเนี่ยดูเราก็ไม่รู้ไม่รู้เกี่ยวกับกูมาเป็นนาวีสร้างนี่แหละพวกกูแล้วสงเจริญจังอีกอันนั้นเราไม่รู้ว่าเนี่ยนี่แหละพวกกูเนี่ยว่าเลยนี่แหละว่าเลยอ๋อเนี่ยดูว่าเลยก็ปัญญาจะอย่าจะโตอันนั้นไม่เป็นอะไรนี่ซ้อแล้วพวกกูไม่เป็นอะไรนี่เนี่ยอย่าจะรู้กูนี่ ท่านอาจารย์ก็ว่ากันท่านอาจารย์ก็ว่ากันตัวเจ้าเจ้าเองอยู่ตัวเจ้าเนี่ยเต็มหน้าก็ไปเนี่ยเพียงเบิ่งดูยังเข้าอย่างนี้ซื้อออกมาแล้วโจ้ท่านอาจารย์ว่าเดี๋ยวเนี่ยมีบ้านน่ะเนี่ยคือว่าเนี่ยคือว่าเนี่ยไม่มีบ้านกูกูว่าอยู่แล้วเนี่ยเดียวเลย ตัวตั้งมาการงานในการงานเราเป็นอย่างนี้ผู้ชมมาแล้วว่าจ้ะขณะกูในวงการงานเราบ้าจ้ะย่อจะมีอะไรก็พยายามที่จะลุกอย่างนี้จะรีดเอาคนนั้นมาดูอย่างนี้ที่รีบอย่างพยายามที่จะทำงานตัวที่ตัวไหนใครจะตัวไหนที่ยังไงตัวไหนใครจะเรื่องนี้เราในการงานเราต้องเรื่องเรื่องที่ยังไม่เข้าใจอย่างนี้พยายามลุกมาตั้งใจขณะกูว่าเราบ้าแล้ว พยายามทำอย่างเดียวคือไม่รู้ไม่ชอบคุณจะมาบ้านเราเยอะพยายามก็เลยชอบไหมพยายามเยอะจะทำดีอะไรดีเนี่ยพวกคนงานเราไปเราลาวันต้องชอบแล้วอยู่ที่จังเลยสุดาปัญญาเฮ้ยเสรีกรรมที่จะทำเนี่ยเรื่องการเจริญใจอ๋อไม่ใช่เสรีกรรมนี่นะสุดาว่าเราไม่รู้ไงเราอุ้ยสั่งนี่เราพวกคนไม่ได้แต่ว่า โอ้เลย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 
နေပြီးအားတယ်စိတ်ထဲမှာဥပါဒနာမရှိမိတဲ့အချိန်ကျရင်ကိုယ့်ကိုယ်ကိုမေးလိုက်သမ်းပါမင်းပါလို့နေတာဒကာရမကမင်းပါလို့နေတယ်ကိုမင်းတော့မင်းရဲ့ခန္ဓာကိုယ်ပြေတော့တာအော်မင်းမိုက်ရည်လားလို့ခါခါမြည်ဥပ္ပုကိုမမီတယ်မလားမိုက်ရည်လားမင်းဘေးကစောင်းမောင်းလာလိုက်ကြောင်းအောင်လာလားလို့မေးပါတာကြောင်းအောင်လာဆိုတာမသေးကြဘူးလားဒီကောင်ရေကိုမိုက်တာကိုကြည့်လားပေါ်ရဒါကြံဓမ္မတွေမဆောင်အောင်လာစောင့်နေတယ်ဆိုလို့ချင်းချင်းချက်တယ်နော်အင်းကလေးနဲ့ချိန်ကုန်နေပြန်လို့ချင်းချင်းလည်းမပါလို့နေတာတော့မြဲလိုက်ကြပါဦးဘာပဲစေရသာကံမဝတရားနဲ့ချိန်ကုန်နေပြန်ရင်တော့သာမယဝတရားနဲ့ရောက်ကြမ်းများချိန်ကုန်နေပြန်ရင်တော့ကျောဥက္ကမောခင်ဗျားတို့အမြေရမကဆိုင်ရမကဖြစ်နေပါဘောလားကိုရေးကိုပါရလားသိဥ်ဆောင်နေတာပဲလားသိဥ်ဆောင်ပါတယ်ဆောင်ပါတော့ဆောင်ပါဘူးကြာကြာသေးတာတော့မယ်ဆိုတော့ကျောင်းကူပါအောင်ဒီဝေဒနာပြုတ်ခြင်းဘလောက်ကုန်ကုန်ပြုစမ်းပါအောင်လာပြန်ပြီဆောင်နေနေသေးတယ်ကြွရတာဟမ်အဲ့ဒါအခြေတရားတွေရှိရတာနဲ့ဒီလိုတော့မကြောက်ဘူးဆိုတော့အတော်မဆိုးရဘူးလားဒါကြောင့်ဒီကြီးဒီနေ့ဒီချိန်မှာအားရဖွင့်လေနေလိုက်နေလိုက်ညာနဲ့ခန္ဓာကိုယ်ဖြစ်တဲ့အနိစ္စကိုနှလုံးမသွင်းလို့ရှင်းနာရီစောင့်နေတာလို့သုံးချက်ကြပါဘယ်လိုသုံးရကြမလဲနာရီစောင့်နေတာလို့သုံးချက်ကြလိုက်ကြပါဓမ္မလို့ဩအကျွတ်တော့ဖြင့်ထိုင်နေလိုက်တာပါပဲဦးအေးတော့မဟုတ်ဘူးဆွေးနေတာ
ဒါကြောင့်ခန္ဓာကြီးကဥပ္ပိသင်္ခိခွေးနေတာဆိုတာကညံ့လို့လို့တဲ့လားအဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေမှာကိုမိုက်တာကိုကျေတိကဲပါဘုရားတိကဲပါဟောကိုမိုက်တာကိုတိကဲဆုံးတယ်တရားဓမ္မကိုဘုရားဟောနော်ပြီးတော့ကိုကိုယ်ဟာအဆုံးမဆက်ဆုံးတရားဓမ္မကိုဘယ်လိုမှကြမလဲကိုမိုက်တာ ဘုရားအဆုံးမှာဘယ်လိုဆက်ဆုံးအတ္တဤကိရသုတမောမောရပါဠိတော်ကအတ္တဤအတ္တဤရောမိမိကိုယ်ဒီတိုင်းဒုရယောကိရသူတော်ရဲ့ပုံလွန်တဲ့ခုံးမဆက်ပြီးဟောဒီရှိတယ်။သဘောကျလား။ဆုံးမဆက်ဆုံးလို့လည်းတော့ဒါလေးဒုက္ခရာရင်ဆိုရင်ဆိုတာလို့ရှင်ဥက္ကမမြင်တော့ပါ။ခင်ဗျားတို့ကမြင်ရလား။မြင်ပါဘူး။ဘာဖြစ်လို့တော့ဘုရားသုံးတယ်။ဒီလိုလား။ဒါဘုရားအဆုံးမှာဆက်ဆုံးပါလေ အဲသဘင်ကညာတော်ကြီးနဲ့ကြည့်လိုက်တဲ့အခါကျတော့မှသုံးမှာကိုယ်ကိုယ်ကိုဖက်ဆုံးရှင်းကြဆက်လို့ပေါ်တရားဓမ္မတို့အိုးဝဲမဆောင်နိုင်တဲ့ဆောင်နေတာလဲဘာပြောရပါလဲသုံးမှာဖက်လို့ဆောင်နာဝဲမဆောင်နိုင်တဲ့ဆောင်နေတာသုံးမှာဖက်လို့ဆောင်နေတာဆိုတာသိကြကြသိပြီဆောင်နေတာသုံးမှာဖက်လို့ဆောင်နေတာသုံးမှာလာလွန်မယ်ရှင်ချင်းခဲ့ပြီ ဒီနေ့ဒီကောင်မြန်မာလောက်ကတော့မသေးတယ်ကနေရအောင်ဆိုပြီးမြန်မာလောက်ပြည်လားကဲဒါပြန်အဆုံးမဆက်ဆုံးဘူးပါလေရှင်းပြအဲ့တော့ဒီကောင်မြန်မာတွေကရှိမူကြောင်းရအောင်ဟဲ့ဒီကလေးတွေကပြန်လင်မယင်းကျိုးကိုပြပါတော့ထိုက်တယ်တော့ပြပါတော့ပြပါပါကိုယ်ကိုယ်ဆုံးမကိုကြံသေးတယ်ဆိုပြီးကြတော့ကိုယ့်ရဲ့ကိုယ်လုပ်ကြတယ်မှာရှင်းမလား ကျန်မှာဘယ်လိုတွေကလူသားမျိုးတွေမလိမ္မာသေးလို့အပြောမတတ်ဆုံးမတတ်အမြင်မတတ်အဲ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 မ
ာသင်ခွဲရပြီဒါတွေကတော့သဘောကျလားဘူဝေနာဝေတိဝေတဏှာကနေငါ့မခေါင်းပါတဲ့ဘေးကိုသူစောင့်တယ်သဘောကျငါ့မခေါင်းပါတဲ့ဘေးကတော့ကြောက်ကြလာခြင်းလားပြလိုက်တာအဲ့ဒါပဲအဲ့ဒီငါ့မခေါင်းပါတဲ့ဘေးစောင့်တယ်သံဃာသင်ခွဲလူသင်ခွဲတဲ့ဘေးစောင့်တယ်သူကမလို့ဖြစ်တဲ့ဘေးကိုငါသွားလာအင်္ဂါမဆိုးပါဘူး။ဒါင်းဒါနဲ့ဓမ္မတွေခင်ဗျားတို့စောင့်လာတော့ဘယ်လောက်ကြာကြ။ဒါတွေကလည်းခင်ဗျားစောင့်လာတာကုသဒီကမလိမ္မာလေးကစောင့်လုံးပဲဆိုလို့ချင်းတော့။အဲယနေ့ကစမူပညာဆိုတော့ဘယ်လိုဆုံးရချက်ချမ်းလဲ။ယနေ့ကစပြီးမူပညာပါတော့ဆိုတာဦးဇင်းတို့ခင်ဗျားတို့ဓမ္မတွေကိုယဉ်ကျေးတဲ့ယဉ်ကျေးအောင်လို့ဆုံးပါပါတယ်ဆိုတာသဘောကျကြ။ဘုန်းကြီးကသုံးမှာလားလာတရားဓမ္မတွေဖယားကပဲဒီနေ့ငါးဝေးရှိတာကိုမင်းတို့ပြောပါလို့မလို့ရင်စောင့်နေတယ်လို့ပြောတာလားရှင်းပါဘူးရှင်းနော်ဒါကဖြင့်ဘုရားမောင်လို့ပြန်ဒီသေးသေးသိပြီနော်သေးသေးသိတဲ့ခါကျတော့လုံးလို့ပြပါစုလို့ဘဒ္ဒဝါစာဝိဇ္ဇာတနာကသူပြေကြလားဝိဇ္ဇာသင်္ခါရကြောင့်ခန္ဓာမရှိလိုက်ရင်ခန္ဓာကငါးပါးဖြစ်ပါလေ။ဟောပြင်သောကရဘုံဆိုတော့ခန္ဓာငါးပါးဖြစ်နော်။ပြင်သောကရဘုံဆိုတော့ခန္ဓာငါးပါးကဖြစ်တယ်ဝိဇ္ဇာသင်္ခါရကြောင့်ခန္ဓာငါးပါးဖြစ်တယ်။လူမမများကြတော့ခန္ဓာငါးပါးနောက်ကနေပြီးတော့ဝိဇ္ဇာသင်္ခါရဝိဇ္ဇာသင်္ခါရလာပြန်တယ်။သဘောကျ။လူမများကြတော့ဘာလာပြန်လဲ။ဟောဝိဇ္ဇာသင်္ခါရကြောင့်ဒုက္ခသစ္စာခန္ဓာကြီးဖြစ်တယ်။ဒုက္ခသစ္စာခန္ဓာယုဖြစ်ပြီးကလည်းတမရိဏနဲ့ဒုက္ခသစ္စာခန္ဓာဖြစ်ကြောင်းပြတဲ့ဝိဇ္ဇာတနာဝိဇ္ဇာသင်္ခါရပြန်အထုမထုတ်ဘူးလားဆိုလိုက်တဲ့ဆိုလိုက်တဲ့ခိုင်လာဒီကဘာရမှခင်ဗျာခန္ဓာငါးပါးဘာသစ္စာတရားပါဩော်ဒီပုဂ္ဂိုလ်တွေတွေ့ချက်ပါသေးတယ်ဆိုတာပေါ်လာတယ်ပေါ်လာဘူးလားဝိဇ္ဇာသင်္ခါရကဥက္ကမမိပါဖြစ်ကြပါလေခန္ဓာငါးပါးဘာသစ္စာတရားပါလေဩတရားဓမ္မကိုခန္ဓာငါးပါးဒုက္ခသစ္စာဆရာကဘုရားဟောခြင်းလို့ဟောတာမဟုတ်ပါဘူး။ဆရာကဟောခြင်းလို့ဟောတာမဟုတ်ပါဘူး။သူကသူ့ဆန်းဇာတိကလာတော့ကြောင့်ဇာတိကတက်လာတဲ့ခန္ဓာဖြစ်သောကြောင့်ဇာတိကလည်းဒုက္ခသစ္စာ။ရင်းကျက်တဲ့ဆရာက
Vì thế là nà rì gà bà nà rì gà rì gà. Vì thế là tì rất là thích gà rì bà gà rì. Mà nà vì lúc gà rì gà rì bà rì. Cảm ơn hình gà rì gà bà rì gà rì gà rì. Nên lúc gà rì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 . Nà vì gà rì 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 gà rì. ဒုက္ခသစ္စာဒုက္ခသစ္စာမမသိပြန်တော့ဒီခန္ဓာကြီးကိုမသိပြဝိဇ္ဇာကပုပ္ပုကိုပြန်ကိုမသိပြဝိဇ္ဇာကဥစ္စာမလာပြန်နဲ့မသိတော့ခြင်းမြန်နေတဲ့ပုပ္ပုပါပြန်လာပြန်ပါလေဝိဇ္ဇာနဲ့ဝိဇ္ဇာနဲ့တနာပြန်လာတော့သူကတော့ပြန်ဒီခန္ဓာကြီးကြောင့်ဘောအရင်ခန္ဓာကြီးကိုမသိပြဝိဇ္ဇာနဲ့ရှင်းတွေ့တဲ့တနာကြောင့်နောက်ခန္ဓာဆိုတဲ့ခန္ဓာ၅ပါးမဟုတ်လိုက်လို့သကားဝါတယ်
င်ပါဘူးသဘောကြဒီမျိုးစိတ်ကြောင့်အဲအိဋ္ဌာတဏ္ဍာမျိုးစိတ်ကြောင့်ခန္ဓာဒုက္ခသစ္စာပင်ကြီးပေါက်လာသူကမှဘာပေါက်ပါလဲခန္ဓာဒုက္ခသစ္စာပင်ကြီးပေါက်လာတော့ဗာရင်ယသီးပါလိမ့်လုံးတော့ကဲထားလိုက်တဲ့အခါကျတော့ဝိဇ္ဇာနဲ့တဏ္ဍာပြန်ပြီးဒါတွေကမျိုးစိတ်ကြပြီးဗာရင်ယများပေါက်မှာပါလိမ့်ခန္ဓာငါးပါးဒုက္ခသစ္စာတရားပဲပေါက်သွားလာတယ်ဆိုတော့မသိကြဘူးလားဩော်ကလူမိုက်လမ်းရင်းကြည့်ဗရိလမ်းကြမှာကာယင်းတရားဓမ္မတွေလူမိုက်လမ်းပြန်ဆိုတာဒီဝိညာဉ်သင်္ကာရကြောင့်ခန္ဓာငါးပါးဒုက္ခသစ္စာတရားကြီးပေါက်သွားလာပါတယ်ရှင်းရခန္ဓာငါးပါးနဲ့ပေးချာရှိဒုက္ခသစ္စာသူတည်းမှာဇာတိကဘာမှမချဘူးလားဇာတိကဒုက္ခသစ္စာသူတည်းရှိတယ်သရဝိဒုက္ခသစ္စာယာတိကဒုက္ခသစ္စာအနာရောပြည့်စုံရှိတယ်မရဏပြည့်ဒုက္ခသစ္စာဩဝိညာဉ်သင်္ကာရကြောင့်သစ္စာဒုက္ခသစ္စာခန္ဓာဝင်ကြီးပေါက်လာတယ်ဥပမာရဒီကရဝင်ကြီးကလူ့ဘာမှာတော့ဗာရင်များသိလာပြန်ပါလိမ့်ဗျာဝိညာဉ်နဲ့ကနာသိပြီးမျိုးပေါ်ကြရမယ်ကြရမယ်တော့ဗာရင်တွေများပေါက်မယ်သင်ကြပါလိမ့်မယ်ခန္ဓာငါးပါးဒုက္ခသစ္စာတရားပဲပြန်ပေါက်သွားမယ်ဆိုလို့ချင်းချင်းဒကာဓမ္မရေဒီဘဝဒီသာသမီကြုံခံဟိုဘဝကြတော့ဒီဘဝဒီလိမ့်ကြုံခံဟိုဘဝကြတော့ဒါကြောင့်ရပါတယ်ဘုရားဒီကောင်မကြီးကြွန်ခါနှုတ်ခမရကကြွန်စီကြွန်ရောက်ကြည့်ခဲနေတယ်ဆိုရင်လည်းလွဲပါဒါကြောင့်ဝိနာဘင်းနဲ့လည်းဒကာဓမ္မတွေချိန်ကုန်ဒါပေမဲ့ဝိနာဘင်းနဲ့ချိန်ကုန်ဆိုတော့ဒီကံကြီးရတယ်ဒုက္ခလမ်းကိုမှတပါတခြားလမ်းကိုမတွေ့တော့ပါလားပေါ်ကြတယ်ဒါရင်ဒါဖြင့်လူလင်မနဲ့လူမိုက်ပါသူ့ရုံဆိုတော့ဥစ္စာမောင်ကြီးကြည့်ပါတဲ့ဝိဇ္ဇာတဏ္ဍမလာပဲနဲ့မက္ခတေဟုဝိဇ္ဇာနဲ့အာလောကလာတယ်ပြန်လူမကျောင်းကတော့ဒီနေရာပါလိုက်ရောလူလိမ်မှာကြတော့ဝိဇ္ဇာနဲ့အာလောကလာတယ်ဆိုတော့မသိကြဘူးဟောသိကြတယ်ဒီကဒီကမှခန္ဓာပင်ပေါက်ပြဲရှိတယ်ကားလံကံကုန်လေးကျောင်းတပေါက်ဖြစ်ကြရောသိကြကြဩော်ဒါဖြင့်တို့ဒီကားလို့ရှင်လူလင်မှာဖြစ်ကျင်လို့ရှင်ဒီကံကြီးကဝိဇ္ဇာနဲ့အာလောကဒီပြီးမှသာလင်လူရာပြီးပြီးတော့မယ်ဆိုတာပေါ်ကြပါလားပါပြီးပြီးရမယ်အဲမက္ကံဒီပြီးမှကိစ္စပြီးတော့မယ်ရှင်းကြပါလားဒကာဓမ္မတို့ပါပြီးပြီးမှကိစ္စပြီးရမယ်ဒါဖြင့်ဒီအချိန်မှာဒီဆရာသမားတွေနဲ့ဒီနားလို့ခင်ဗျားတို့ဒီကားလို့ရှင်သမင်းဆရာကြီးသိနေဝယ်စင်ညာတော့လေသမားရရောက်ကြရယ်။သားကြီးကလည်းကြွတော့မယ်ဆိုတော့လည်းသိမွေးကြတော့ပါဘူး။သားသားကကြမ်းနေကြတယ်ကိုကအေးဆုံးလို့ကြွရပါတယ်ရှိပါသေးတယ်။မရှိဘူးလား။အဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေယခုချိန်ကြီးအစာလိုက်ကြည့်ကြတော့အယွယ်လေးရတယ်ရှိကြတော့အောက်ဦးလည်းမဆောင်ပါနဲ့အသေးလည်းမဆောင်ပါနဲ့ဝိဇ္ဇာတိတိအောင်လို့ပါ။ဒါကြောင့်နော်။ဝိဇ္ဇာတိတိအောင်လို့ဆက်မူလား။အဲဒီကလည်းလုတ်ကြပါလို့ဒကာဓမ္မကဒီသံဃာကြီးမှာသတိပ္ပံ၄ပါးနဲ့ခေါ်လိုက်ကြသတိခန္ဓာ၅ပါးနဲ့သတိပ္ပံနဲ့ခေါ်လိုက်ကြ၄ပါးပဲရှိပါတော့တယ်။ယုံနာခေါ်လိုက်တော့၅ပါးပဲရှိပါတော့တယ်။သိလေးကြာရယုံနာမှုပဲတခါအနိစ္စနဲ့ခေါ်လိုက်တဲ့အခါကျတော့ဖြင့်တစ်ခုလည်းရှိပါတော့။အနိစ္စနဲ့ခေါ်လိုက်တော့ဖြစ်တဲ့တစ်ခုပဲရှိတော့။ဒါရင်ဒီကလုံးမရှိပါဘူး။ဘာရှိကြလဲ။ဖြစ်တဲ့ကလုံးမရှိဘူး။ဝိညာဉ်ကြည့်ဆိုရင်ဖြစ်တယ်
ိတ်ရှိသလားခေတ္တရဲ့ဤကုန်းဖြစ်ကြတဲ့ဘုရားတော်ကဒီစလုံးလေးများတော့ခင်ဗျားတို့ကဝင်နေကြမယ်ကြည့်သေးလားအဲဒီကြတဲ့ချုပ်ပြီးပေးကြမယ်ကြည့်တာဘုရားမရှိလို့ချင်းအဲ့နေဦးကြည့်တော့ဘုရားကလည်းဒီလိုစမ်းမကြည့်တော့ရင်းမိလားခေတ္တရဲ့ဘုရားတော်ကဒီလိုဦးကြီးလို့ကြတယ်နော်ဒါရင်ဒါပြန်ဥပမာလေးမနေ့ကဝေငါကသစ္စာဉာဏ်ကပြောခဲ့ရတယ်ကိစ္စဉာဏ်ကပြောခဲ့ရတယ်နော်အမြဲဝေငါပင်ငံပြောခဲ့ကိစ္စညာမပြောခဲ့ဘူး။ဒါရင်ဓရမကိုကြည့်ပါ။ဝေငါကြည့်တာခန္ဓာလေးသူ့သင်္ကန်းရှိရဲ့ခန္ဓာလေးတစ်ခေါက်တော့ပြောကြအောင်နော်။မျက်လုံးနဲ့မြင်တာပါဝေငါလေ။နားနဲ့ကြားတာလေးသူတွေ့။နှာခေါင်းနဲ့နာနာမွေးတာလေးသူတွေ့။အဲခရဘောမှာစားတော့တောက်တာလေးသူတွေ့။အဲ့တော့ပေါ်ရင်ပေါ်ရင်သာဩဥပက္ခဝေနာလေးအဒီသူမြန်တဲ့သူဒီလေးခုကိုဆိုတဲ့ဥစ္စာဒါပေါ်တိုင်းပေါ်တိုင်းဥပက္ခဝေနာကြီးသင်္ကြန်ဆိုတာကမှတ်ရမယ်သင်္ကြန်ဆိုတာဒီညာမှုဒီညာသေးတာသင်္ကြန်ဆိုတာဘာပါလဲဒီညာမှုဒီညာသေးတာသင်္ကြန်ကိုခေါ်ရတယ်နော်ဒါကဖြင့်ဥပက္ခဝေနာလေးညာတော့သိသွားပြီတဲ့ကိုယ်ဟောကြတာကတခါကြေးခံစားတဲ့အခါဒုက္ခဝေနာပေါ်တယ်ဒီလိုမှသူပေါ်ကျမ်းညာပေါ်အဲ့ဒါဒုက္ခဝေဒနာဤသင်္ကြန်ကဥပ္ပံဝေနေရပါလေ။အကုန်လုံးဖြေကြပါလေ။သူပေါ်ကျမ်းညာပေါ်လိမ့်နော်။ဒုက္ခဝေဒနာဝေနေရပေါ်ပါလေ။ဒါပေါ်ကျမ်းညာပေါ်ဒီလိုလုံးကြုံရတဲ့ဓမ္မတွေပေါ်ကျမ်းညာပေါ်ပေါ်တာနော်။ပေါ်နိုင်တဲ့ဌာနကပြောပါလေ။ဒုက္ခဝေဒနာဆိုတာလေဓမ္မတွေဒီလိုလုံးမှတ်ပါလား။အဲ့ဒါဒုက္ခဝေဒနာဤဝေယခန္ဓာသေယခန္ဓာဆိုတာပါသိလားဒုက္ခဝေဒနာဝေယခန္ဓာသေယခန္ဓာကိုကိုယ်ကဘောကရေးမိကြတာဒါလေးတွေကိုကိုယ်နဲ့ရှင်တော်ဥဇိုင်ရင်တော့သူဉာဏ်နဲ့သူသိမှသာတယ်နဲ့သင်္ကြန်အတုပအရှိမှန်လို့ဘောဗျာအတုပရှိရဟောဉာဏ်ထဲမှာအတုပရှိဖြစ်တယ်လို့ဘောဗျာဒီမှာလည်းသူအိဋ္ဌဆိုင်ရှိတဲ့နေရာကိုအိဋ္ဌဉာဏ်နဲ့တက်ပြီးမှအိဋ္ဌမိကြတာပေါ့အိဋ္ဌရှိတဲ့ဉာဏ်ဉာဏ်ရဲ့မတက်ဘူးရှင်းမိကြပါဘူးအဲဒါကြောင့်လေဒေယကံအိဋ္ဌနေရာလေးကိုလည်းကျူးစွာကျင်းနေပြီးပြောနေသေးတယ်ဆိုတာလည်းဒီမှာမပြင်းနဲ့မှတ်ရမယ်မှတ်တယ်မလားဒေရယဓမ္မတွေကနားနေရနားလည်းပါဘူးဒုက္ခရဝေနာသံသရဝေနာဒီလိုမှပေါ်တယ်နော်ဒုက္ခဝေနာပေါ်ရင်အဲဘောရဝိစ္စတုကလက်ရရမယ်ကဲဒီကသွားလိုက်ပါအောင်နဲ့ဒေါမနကဝေဒနာဆိုတော့ဝန်တာတယ်ဆိုတာခင်ဗျားတို့ဝန်နေရတာအဲ့ဒါအားရောက်သူကမဝန်တာတဲ့စိတ်လေးပေါ်တော့ဒေါမနကတွေကဝန်တာတယ်ကဝန်နေမှာဖြစ်ပြီးဝန်နေမှာဖြစ်ဖို့ပဲလို့နေရာလေးမှတ်ထားတယ်သူဒေါမနကဖြစ်လိုက်တာဆိုတာဟောမရှိဘူးလားအဲဒေါမနကဝေဒနာကလည်းအတူတူပဲကဝန်နေမှာဖြစ်ပြီးတော့ဝန်နေမှာပြသူတို့ဖြစ်တဲ့ရှိမှကြတယ်ဆိုဝန်နေညာနေရသိ냐တကယ်ဝိညာဉ်မှာလည်းဥပ္ပခဝေနာပေါ်တာလေးရှိသေးတယ်တရားဓမ္မတွေအားလုံးလားဒီကမ္မတရားထားတဲ့ခါတွေကမပါဘူးလေအဲကမ္မတရားထားတဲ့ခါကျလို့ရှင်ကံနာနဲ့မိကံနာနဲ့ဖောက်တော့ဘယ်သူသေးပြန်နဲ့ဩကာမိကံဖောက်တော့မတတ်နိုင်ဘူးစံစီမံလို့ခံရမဲ့ဘယ်သူသိမှာမပေါ်ပဲနဲ့ဒီအာမေးကြီးဖတ်နေလို့ရှင်ဖြင့်ဥပ္ပခာစိတ်ကလေးလို့သိသိချာချာဖတ်ကြရမှာနော်။ဓမ္မတရားထားနိုင်တဲ့ဝိနည်းမှာပေါ်တဲ့စိတ်ကလေးကဘာပါလဲ။ဥပ္ပခာဝေနာလို့မှတ်လိုက်။ဝိနည်းလာရင်ကောမနတာကောမပေါ်ဘူးလား။ကောမနတာ။ဥပ္ပခာ။အဲဒါဖြင့်ကောမနတာပေါ်ရင်ဝိနည်းမှာရှိပါလိမ့်။ကောမနတာပေါ်ရင်အဲဥပ္ပခာပေါ်ရင်ဝိနည်းမှာလည်းရှိအောင်မခွင့်ရလေးနေရမှာပေါ့။အဲပေါ်ရလဲရမှာပေါ့ဗျာ။ဥက္ကမယဒုက္ခဒုက္ခကြတော့ဝယ်လိုက်ကြမယ်။အဲသိတာတော့ဩဝေဒနာပေါ်ရာဌာနသိပြီလို့ဆိုတော့မှဝေဒနာချုံးလိုက်တဲ့အခါကျတော့ဝေဒနာပြီးပေါ်ရာဌာနကကြားတယ်ချုံးပြီးကလာတရားဓမ္မကိုဟောရပါကျို့ဆိုတော့သောမနာနဲ့ဒုက္ခပေါင်းတယ်။အဲဒုက္ခဝေဒနာသောမနာနဲ့ဒုက္ခပေါင်းလိုက်ခါကျဒုက္ခဝေဒနာဥပိ္ပခာရိသပေါင်းလိုက်တော့ဝေဒနာ၃မျိုးပဲရှိတယ်ပြန်
ဝိညာဉ်ပဲရှိတယ်။အဲဘောဓနာနဲ့ခန္ဓာရင်းပြောလိုက်တော့ဘုရားကဘုန်းကြီးပြောတယ်နားလည်ထားလိုက်တော့ဆုံးလိုက်တဲ့အခါကျဝေဒနာပဲရှိတယ်။ဒုက္ခဝေဒနာဒုက္ခဝေဒနာသက်သာဝေဒနာပဲမျိုးပါလား။ခန္ဓာကိုယ်ထဲမှာဒါဖြင့်ဒီဝေဒနာ၃မျိုးတစ်ခုခုအမြဲရှိတယ်။ဥက္ကမရေတစ်ခုခုတော့ဖြင့်တစ်ခုခုရှိရမယ်ဆိုတော့ဘယ်ရှင်လည်းညှို့ဆိုးဆိုးဝေဒနာကျင်းကြတယ်ဝေဒင်ခန္ဓာကိုယ်လည်းတို့တို့ဝေဒနာကင်းရပါလား။ဟောဒါဖြင့်ဒီကောင်မကြီးအန္တရာယ်ကင်းလို့ဝေဒင်ကြရလားလို့မေးရင်မင်းတို့ပြောကြ။အန္တရာယ်မကင်းပါဘူး။ဝေဒနာရင်းနဲ့ဒီကောင်မကြီးဘာလဲနဲ့နေကြတာ။ဝေဒနာရင်းနဲ့နေကြလို့ပြောဒီကောင်မကြီးကိုစဉ်းစားကြည့်ပါလား။တရားနာတာနိုင်ဆုံးမှလည်းရှိပြီပဲထားပါတော့။ဝေဒနာကြတယ်နဲ့ဒီနေရာလေးစောင့်ရ။ဒီနေရာလေးကြောင်းရ။လက်ကလေးငင်းငင်းနေနေလို့ဟိုကြောက်လေရဒီကြောက်လေရဟိုကျဲလေးဆွဲဆုံလေရဒီကျဲလေးဆွဲပွားလေရမလာဘူးဟာဒီဓမ္မတွေငင်းငင်းနေသမ်းပါဘာဖြစ်လို့တော့မင်းဝေဒနာကြွလို့ဗျာဒါလို့ဆွဲကြပါဒါနဲ့ဘယ်သူမှငင်းငင်းနေနေငင်းမကြဘူးဘာဖြစ်လို့တော့မင်းတော့ဝေဒနာလေရင်လို့ဗျာရှင်းကြဘာဖြစ်ကြတာအဲ့ဒါဒကာဓမ္မတွေရက်တော်လေးဆက်ခါဆက်ခါနဲ့စွတ်တော့အန္တရာယ်ကင်းမကင်းလို့ခဏပြည့်ရခါနဲ့မကင်းလို့ခဏနေတာမဟုတ်လားအဲ့တဲ့ဘုရားဝေနာရောက်နေတာနဲ့ရက်တော်ဆက်ရစွတ်တော့ဒီလိုနေနေတာတော်လေးရဲ့ဟာဒီလိုမနေနိုင်လို့ခဏနေတာယူခဲ့လို့ဖြစ်နေတာရင်းမိကြလားဒီဟာလေဘုရားခါလေဘောင်သာကျုပ်ဘုရားခဏသွားလိုက်မယ်လူရောက်ကြမှာပါလေခေကြမှာမလို့ဒကာဓမ္မကသူတည်သွားခြင်းဝေနာပေါ်နေကျင်ရဲ့နေနေဝင်လာဆဲပါအောင်နဲ့ကျုပ်ကလည်းကျမ်းလက်ကျမ်းပါပါတယ်ဒါဆိုမလဲတာလေးရှိတယ်မကျမ်းပါလားမကျမ်းပါလားပြောပြောပါမကျမ်းပါလားဆိုတာသိကြပါလားဆဲကြဒီရတယ်နဲ့တော့ကြကြတော့ခေါ်ပြီးကပိလေးတော့ကြအောင်ဆာလုံးကုန်ကြရအောင်လားဒီချိန်လွန်သွားပြီဆိုတော့ဒီကောင်းကောင်းကောင်းနေတာနော်ဒီကောင်းကောင်းပြောရည်ဒီဝေဒနာရောက်တယ်သူကြည့်မှမကြည့်နဲ့ဒီကောင်းကောင်းမကောင်းလို့ကားရလားသဘောကြလားကောင်းလို့စားရလားမကောင်းလို့စားရလားမကောင်းဘူးသာနာပေါက်လာလို့သာနာကိုကုရတဲ့အလုပ်ကြီးတစ်ခုပဲဒါကောင်းလို့စားနိုင်ကြတော့မင်းမင်းလေးစားရတဲ့ဆံမများတော့လောဘချော်လိုက်သေးတကယ်ကိုဖြတ်ကြရကြတော့ရှင်းမလားအဲ့ဒါအေးရမလို့ဝေဒနာကျင်းလို့ဘူးအိမ်ကကျိုးခုပြီလာခဲ့ကြရတာဟုတ်တယ်လားတချို့ပြန်လာကြည့်ကြရနော်ဒီလိုပြန်မကူကမတော်မကြရဘူးဝိညာဉ်ကဒီလိုကြာတော့ခုပြီးလာခဲ့ရတယ်ဒီကောင်မင်းခုပြီးရတာအဲ့ဒါကြောင့်ဘယ်ခါမှဝေဒနာမကင်းဘူးဆိုတာဒကာဓမ္မတွေသိကြပါလားအဲ့တော့အဲ့ဒီဝေဒနာလေးတွေကဒကာဓမ္မတွေကဘယ်မှလဲမဝေဒနာဆိုတာခွေးသည့်ဝတ်သည့်ဝေဒနာလို့မှတ်တာသဘောကြမမှန်တော့တာကဥစ္စာမကြီးရောအောင်။အော်ဘူး။အဲ့ဒီကြမှာကျုပ်လည်းဝေဒနာရောက်နေလို့ကြည့်ရပါအောင်ကြည့်ရပါအောင်ဆိုတော့ဟောတဲ့အခါချက်ပါသေးတယ်။ဥပဒနာကျုပ်လို့ရတဲ့ဝေဒနာကအနာဝိသံကိုအနာတွေ့တာလား။အနာဝိသံကိုအနာတွေ့တာတရားဓမ္မတွေလိုရမဟုတ်ဘူးနော်။အဲ့ဒါဉာဏ်နဲ့ရှိရမှာဝေဒနာကခါရင်ခါတဲ့နေရာမှာဒုက္ခတာဝေဒနာပေါ့။ဘုန်းကြီးကဟာလာပြီးဓမ္မပြေစိတ်ကမှန်ပြေလား။သမန်ကလည်းမကြက်နိုင်လေဆက်တဲ့လူကလည်းအဲခန့်နေနေနဲ့ဆိုဘယ်နဲ့ဖြစ်လာကြအဲ့ဒါဘာလို့လဲဒေါနာကဝေဒနာကိုတခြားမင်းမဖြစ်သေးရှိရမလူဝေဒနာမရှိတော့လို့ရှင်ဒေါနာကဝေဒနာမရှိတော့လို့ရှင်ဒေါကာကျုပ်တော့မစားရကျုပ်ကနေနာရတယ်လာပြီးဒေါကာကမလာဘူးလားဒေါကာလာပြီးဆိုတော့ဘောကြကျုပ်ပြန်ငုံမြန်းမှုရင်လည်းဆိုမြဲဒုက္ခဒုက္ခလာတယ်မလာဘူးလားလာလားအဘဒဝိရိဒေဝပူရလဲလက်အိတ်ရှင်တဲ့သဘောလေးမလားဘုရားဒီဒီလိုဖြင့်ခဲ့ရည်ရဲ့ဆိုတဲ့ဒေါမနတာဇာရယကာရမတို့ဒုက္ခဒေါကပရိဒေဝဒုက္ခဒေါမနတာဥပါယတာဆိုတယ်မလားဘုရားအဲ့ဒါဒုက္ခဝင်တာဖြစ်ပြမရှိဘူးခင်ဗျားတို့အပေသွားတော့တန်းသမားမကြရဘူးသမားမကြရတယ်အပေသွားတော့ဒီလိုမရဘူးလားရောဒီပြေပြဲမှာမသိလို့ဖြစ်တဲ့ဝိညာဉ်ကပါပြီးတော့နေဒါကဝိညာဉ်ဖြစ်ပြသင်္ခါရဖြစ်ပြပဲလေးပါ
ဒါပဲကြည့်တော့ဒီလိုပါရှိသေးတယ်။ဒါကြောင့်ငါများကကျွန်တော်ကလည်းဒီသူပြင်သိများပြပါတော့ပြမယ်နဲ့ပဲသွားတာ။ရင်းနေလား။ဒါဖြင့်ဆာလာမရတဲ့ဒေါမနကဖြစ်တယ်ဘာလို့ကြောက်။ဝန်နဲ့ရှိနော်။ညလုံးကဆာလာမဟုတ်ဘူးခင်ဗျ။ဝန်နဲ့ကဆာလာဝန်နဲ့ဒေါမနကဖြစ်တာမျိုးပဲကြည့်ပါ။မကြည့်လို့ရှိရင်တော့ကပ္ပိဒီဝဒုက္ခဒေါမနကဥပါယကဝိညာဉ်သင်္ခါရ လာမလားကံပြတော့ကြောင့်သွားပြီလားအဲ့ဒါကိုတို့အမှန်တရားကိုပြင်စိတ်များဖြစ်ပါတော့တချို့ကြောက်ကြဘူးဒီမှာခမင်းရဲ့ခမင်းရဲ့ကြံလာတဲ့ခိုင်ကပန်းလေးတော်မချဲ့ရသေးသေးတယ်မနဲ့ချဲ့ဖြစ်ပါတော့ဘောနာကံရှိဘူးလားဖြစ်တယ်ဘူးလားဖြစ်တယ်ကံကြတဲ့ကောဒေါမနကဖြစ်တာကိုဒေါမနကကိုမြှုပ်လိုက်တဲ့ခါကြလို့ချင်းချင်းတချို့ကမှလည်းခန္ဓာကိုယ်ကြီးကအယုတ်တွေအကုန်ပြတ်တယ်အယုတ်မဆုံးလား ဒီစိတ်တွေကလည်းအပင်မဟုတ်ဘူးလား။ဒါဝေဒနာမနိုင်နဲ့တွေ့။ရှင်းတာ။ဒါဖြင့်ခါလာမင်းခါလာမင်းပါလို့။သဘောကျတယ်နော်။ခါလာမင်းဖြစ်ဖြစ်ရှိပါလိမ့်မယ်ဆိုတာပေါ်လာကြ။ခါလာတော့ဘောနာကဝင်တာပေါ့။သဘောကျ။ခါလာတော့မကြက်ခင်ပါဖြစ်ကြ။ဒါကြောင့်ခါလာမင်းတွေကလည်းဒါကြောင့်လည်းခါကြလို့ရှင်းရင်ခမင်းလေးခါလာလို့ဆားတဲ့စိတ်ကလေးရှိလာတော့အရင်ကခမင်းစောင်းတဲ့စိတ်ကြီးရှိဘူး။ ဘုရားကခေါင်းထဲကြီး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 
တော့ကသမမကျက်လို့လည်းပဲတခါရောက်ခဲ့အခုသမမသာလို့ဝိညာဉ်နဲ့ပဲရောက်ပါတယ်ဟောခင်ဗျားတို့သမမသာတော့သနာရီယာကြီးပါလားအပြည့်အမြို့နေတာဒီလိုမပြောင်းလို့ရကြလားသိသိကြကြစဉ်းစားမှာတော့ဟုတ်ကဲ့မောင်ဒါကသဘောပါတယ်တရားဆိုတော့ဥပရေးမိရတာမတော်နိုင်ဒီစိတ်တင်တန်းကလောဘမလောတော့ဒီတိုင်းကျုပ်ပြရဒါဒီခန္ဓာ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 ရဘာကြခန္ဓာတွေကြမတော်ဘူးလားဟောတာကတဏ္ဍာသင်္ခါရကံဥပါဒံသင်္ခါရကံဟောကံသင်္ခါရကံဟောဒီခန္ဓာတွေခန္ဓာတွေတန်းတန်းမတော်ဘူးလားဟောခန္ဓာတောင်းပြီးခါလဲသူစုတယ်နေတယ်ငါဘယ်ခန္ဓာမတော်ဘူးလားခန္ဓာချက်ချက်နေရလားဒါကြောင့်ဒုက္ခကြမ်းသွားတယ်ရှင်းမလားအဲ့တော့အမေကားလို့ကောင်းတဲ့သဘောရရတယ်ဒကာရမတွေမဆိုးရဘူးလားဟုတ်ပါဘူး။အိုးဆက်ပြန်နေနာနဲ့ဒေကပုဂ္ဂိုလ်ဝန္တာဒကာတမျိုးစားတဲ့ပုဂ္ဂိုလ်ပြုံးနေတာတမျိုးဆိုမြောက်ဆုံးဖြုံသွားမှချိန်မှာဒီလိုသဘောပါကြမလားအဲ့ဒါကများလို့လည်းအဲ့ကံတော့ပေါ့ဗျာဟိုကလည်းလောကကောင်းလို့ရာအခုကမှဒီလိုမှမပြောလိုက်ရင်လည်းလောကကြီးကဘုံလောက်ပဲသွားရမှဖြစ်ဘူးအတော်ကဆိုးရဘူးလားအဲ့ဒါညာမှာတော့အဲ့ဒါတယောက်သေးစားတယောက်သေးနေတယောက်သေးစိတ်ကူတယောက်သေးကမဟန်းရှိတာပေါ့လေဆိုတော့ပေါ့လေဘာလို့မလုပ်ရင်လဲလောကကြီးကတော်ပါမလားလုပ်ရပြန်တော့ပြေကြမလုပ်ရနဲ့ပြန်လည်းမျက်နှာမကောင်းဘူးဒါကမျက်နှာမကောင်းနိုင်တဲ့အပေကြတာပဲကြိုက်လို့ဟာမျက်နှာမကောင်းတာကြိုက်တယ်လားယာမီဒါကြောင့်ငါကမကောင်းလို့ရှင်လင်နာများရောက်ပြမှရှိသေးတယ်။မင်းကိုယ်ကအဲ့ဒါကသိညံ့တာကိုဒီကြက်လေးလောကကြီးကမသိနဲ့နေကြနဲ့မသိဘူးလား။အမတန်ကြက်ပါတယ်။ဒါကြောင့်တယောက်တည်းနေတယောက်တည်းစားတယောက်တည်းကျင့်တယောက်တည်းကိုယ့်ကိုယ်ကိုဆုံးမရတာအကောင်းဆုံးလို့ဘုရားတော်မူတာဥပရေးကြီးလား။ကဲဒီသမိတ်္ဆာရံနဲ့လေသာလို့ကောင်းတဲ့ကနာဆွဲလာတော့ဥပရံကာယကံဒီကံနဲ့များများလေးယူမိတဲ့ခါကျတော့ဥစ္စာမောင်းကမ္မဘဝသူတည်မနေသေးလို့အပိဓာတိမလာဘူးလားမထောက်အောင်လားအဲ့ဒါဝေဒနာကံကောင်းတယ်ဒါကြောင့်ဝေဒနာနောက်ကတဏ္ဍဆိုတဲ့ဥစ္စာအမှန်သိကြပါလေပဲသွားတာနော်ဒါကြောင့်ဥပ္ပဒါဝေဒနာပေါ်လာတဲ့ခါကျတော့ဒကာတော်မတွေသင်္ကပ္ပဥပ္ပဒါဝေဒနာဆိုတာကမျက်လုံးမှာပေါ်တယ်မြင်တော့မြင်လိုက်ကြပဲမြင်လာတဲ့ကိုဥပ္ပဒါဝေဒနာဖြစ်ပြမရှိဘူးမရှိမိတဲ့အခါကျတော့ဥပ္ပဒါပြတ်တယ်ဒီလိုဖြစ်ဖြစ်ဒီလိုကြီးရမသိတော့ဥပ္ပဒါဝိညာဉ်ကမသိတာအဝိ
ဖြစ်တယ်လို့မသိလား။ဥပဒါဝေနာကိုယ်ခန္ဓာမူလားရ။ကိုယ်ဝေနာခန္ဓာ။အဲ့တော့သိရလေ။ကိုယ်ပေကိုမသိတဲ့ခါကျတော့သူ့ဘာခေါ်ကြ။အဝိဇ္ဇာနဲ့ကြာ။သင်္ခါရသိကြာ။ဟောခန္ဓာငါးပါးဆိုတဲ့ဇာတိဇရာမရလာလိုက်မလာလိုက်။ဒါဖြင့်ဒီဝေဒနာပုံမှောက်ခင်ဗျားတို့အကုန်ကြရတယ်ချင်းပြီဒီဝေဒနာတွေသိခင်ဗျားတို့အပေဖို့တဲ့ဝေဒနာတွေသမားကြအကုန်ကြတာကလွယ်လိုက်တာတရားဓမ္မတို့ဝေဒနာနဲ့ကနေပြီးကမက်ကင်လာလိုက်ပြီးပညာသာလိုက်ပြီးပါဆိုတော့ဒုက္ခလာတော့ဘာလို့ပါဒီဒုက္ခလာလဲအဲဘုက္ခလာလဲဒီတည်းဆိုတော့ဖြစ်ပြမဲ့ဖြစ်ပြမဲ့ဖြစ်ပြမဲ့ဆိုတော့တမ်းမတမ်းနဲ့ပါရယ်ဆက်ပြည့်အဲဒါကြောင့်တရားဓမ္မတို့အမှန်ကိုကြားပါလေနော်ဒါဝေဒနာနုပါဒနာဆရာတင်ဘုရမကြီးကလည်းအဲဆက်ဆက်ကသုတ်တို့ကြားတဲ့ကသူ့ဘဝေဒနာနောက်ကတဏှာမရှိသေးနဲ့နိဗ္ဗာန်ရောက်တယ်လို့ငါတယောက်မှမဟုတ်ဘူးဒုက္ခဝေဒနာနောက်ကဘောကရှိတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှနိဗ္ဗာန်မရောက်ဘူးကနိဗ္ဗာန်ရောက်ရင်လည်းငါတစ်ခါမှမဟုတ်ဘူးဥပ္ပဇာဝေဒနာနောက်ကယာမရအဝိဇ္ဇာလိုက်တဲ့ပုဂ္ဂိုလ်ဟာဘယ်တော့မှနိဗ္ဗာန်ရောက်လို့မလားငါမဟုတ်ဘူးသိကြကြတဏှာဆိုးရောက်ကြဒါပေမဲ့ဒီနောက်ကဒုက္ခဝေဒနာနောက်ကတဏှာမလဲအောင်လုပ်ရတယ်ဒုက္ခနောက်ကဒုက္ခမလဲအောင်ဥပ္ပဇာနောက်ကအဝိဇ္ဇာမောဟမလဲအောင်လုပ်ရတယ်ဒါဖြင့်ဒီနောက်ကလောဘဒေါသမောဟမလဲအောင်လုပ်ရတယ်ဒါမဲ့လိုက်အောင်လုပ်ပါမကင်ငါးပါးလဲအောင်လုပ်ကြပါရှင်းရပါလားတိုင်းဒါဖြင့်ခင်ဗျားတို့ဒီဝေဒနာမြင်ရလို့ဆိုးတယ်ဆိုတဲ့ဥစ္စာခင်ဗျားတို့ရှင်းပါမယ်တဲ့တရားဓမ္မဝေဒနာရှိပြန်ပြရတယ်နော်ရှိတဲ့နေရာရဲ့ဘုန်းကြီးပြောပြီးခင်ဗျားတို့မမိတ်ကြနဲ့မိတ်လို့ရှင်းမတော်ဘူးအမှန်တဆိုးရသွားတယ်နော်ရေတွေကငါသုံးပေါ်ပေးဒါလည်းရာဓမ္မရေတွေကငါကုန်းပေါ်ကြည့်ရေတွေကငါရေတွေပြရင်တော်တော်တော့ရေတွေမွေးရတာပြတော့ဘယ်နဲ့သေးဖို့သိဟုတ်ဘူးကမာရေတွေကငါကုန်းပေါ်သေးတယ်ဆိုတော့ဝိညာဉ်ကရေတွေကငါကုန်းပေါ်သေးတယ်ဆိုတော့ဘယ်သူတတ်တာလဲမယုံရင်စဉ်းစားကြည့်ဒီကကမာလည်းမျိုးလေးချင်းငစားချတယ်ပြန်ငစားလေးချတယ်ဘုရားတော်ဥစ္စာငါကူးဆက်လာပြီးသူ့မျက်လုံးလေးနဲ့မမြင်ဘူး။မျက်လုံးနဲ့ဘာဝေဒနာပေါ်ဟောဥဒ္ဒဝေဒနာပြ။ငါသာဥပြတာဘုရားပြ။ဒီငါကုန်းမပေးခြင်းကြီး။စိတ်ကထဥပ္ပဒဝေဒနာတတ်တော့မယ်။ဘုရားမြင်လာလေ။ဥပ္ပဒဝေဒနာကမြင်တော့ဥပ္ပဒဝေဒနာမြင်နေနေနဲ့စားကျင်တာကတရားဓမ္မကိုသမဏတဝေဒနာတဏှာကစားကျင်။မစားကျင်ဒါကြင်တော့ဒီမြားကြီးသေးကိုသွားပြီးမြုံမိပြီလားမြုံမိပါဘူး။ကဲမြုံမိတာဒီတဏှာကြီးကောင်းမလားဝေဒနာကြောင့်ဒါရင်ကောင်းမှာပဲဆိုတော့ကောင်းမလားဝေဒနာကြောင့်မြုံမိပါလေ။မြုံမိတော့ဟိုးကြားတယ်ဥပ္ပခာဝေဒနာရဲ့စားတဲ့ကောင်းမလားဝေဒနာရဲ့ဒီမြားကြီးမြုံမိတော့အာကောင်သိတ်။သိတဲ့အခါကျဒီမြားကြီးကဘုံမဆွတ်တယ်။မတင်ဘူး။ဒုက္ခဆက်တင်တဲ့အခါကျလို့ရှင်းရင်အရိုက်ခံပြီးမသေးရဘူးလား။အဲ့ဒါဒုက္ခဝေဒနာကြီးဒုက္ခဝေဒနာတတ်တယ်။သုတနာမှာအလကားနေတာကသူ့ဒုက္ခဝေဒနာကြောင့်ဖြစ်တာလား။ဒါကြောင့်ဝေဒနာဆုံးမှာဒဂရမလူသားတော်ချ၃ယောက်။ဘယ်လိုဆိုကြလဲ။သူကပြဓမ္မဥပ္ပခာဝေဒနာပြဓမ္မ။အဲဒေါမနကဝေဒနာမြူဓမ္မ။ဒုက္ခဝေဒနာကပတ်ဓမ္မ။ရှင်းရလား။သဘောပါရဲ့ဥပ္ပဒါဝေဒနာကဒေါမနကဝေဒနာကဒုက္ခဝေဒနာကဒါဖြင့်ဒီဝေဒနာသုံးပါသဘောကိုနားတော်မူတတ်တဲ့အဲမှာသူတို့ကဝိုင်းပါတယ်ခင်ဗျားတို့လည်းတဲ့ဒီဝေဒနာသုံးပါကလို့သိခဲ့ရတဲ့ဘုရားရှင်ဖတ်ပါသဘောကျရှင်းနေအောင်ကဲသံဃာနဲ့ဗဉ္ဇာမှာဗာပစ္စည်းတွေရှိတယ်ဆိုပြီးမျက်လုံးကမြင်ခဲ့တဲ့အခါကျလို့ချင်းချင်းသမောကသွားတယ်ခလိုက်ပါလေမျက်လုံးကသွားပြစ်တာပေါ့ကျုပ်ဒီကုံမြင်ခဲ့တယ်ကောင်းလာကလည်းသွားတာသွားဝေယူဝေကြီးဟုတ်လားတော့ကြောက်ကြတော့သမောပြည့်တဲ့နေပြည့်ပြည့်ဆိုတော့ဒုက္ခဝေနာနဲ့မသေးရဘူးလားကြက်လူတွေမှာလည်းကုန်းတော်နေတဲ့လူကြီးရေးတဲ့ဘာလို့နေတော့
ဝိနာဘုံမှာကြောင့်တရားတပည့်ကဘုံမှာနေရတယ်ကောင်းနေမှာတရားဒါတော့ဘာကြောင့်မလဲဒါဖြင့်ကျွတ်ဒီဝေဒနာ၃ပါးရှိတဲ့နေရာမှာနေဖို့မတော်ဘူးဒါနိဗ္ဗာန်မဟုတ်ဘူးအတင်လို့ဆိုတာဘုံကြီးတဲ့နေရာမှာမြင်မိကြတာဒါဖြင့်ငါဓမ္မတို့ဝေဒနာကိုအောင်ရှုရတယ်ဝေဒနာနဲ့ကျွတ်နေဥရောက်ပြအောင်လုပ်ရတယ်အဲဒီဥရောက်ပြအောင်လို့ဝေဒနာကျွတ်လို့ကံတာမရှိတော့ဘူးဆိုတဲ့ဒီနေ့ကျတော့သူနဲ့တွဲပဲဖြစ်တဲ့နာမကံတာတွေကိုရှိသေးရဲ့ယူပကံတာရောအဲဒီကဲလို့မရှိလို့ရှင်ပြန်သူတောက်အောင်ပြန်နေကျွတ်နေဥရောက်ပြဒါပြန်ဝေဒနာဆုံးအောင်လိုက်ရလိမ့်မယ်ဆိုတာကတော့ပါကြဆုံးအောင်လိုက်ပြရကြီးကလက်စင်မှာပေးရကိစ္စညာနဲ့မှာရောပေးမှာယနေ့ပြောကြသူ